Alon Mela, met you give me a Facebook, and you can have to the right, and you speak to the Alon Mela. I don't know who can submit a town yaga. The Natana Salina Sangaya, the Premier League game going. Attended him, attendee, or not. So basics for basics here, Lala, and but the Bureau don't get a season mark. Kuro Shima Rotano, Arsenal Gun is like there, Arsenal, Chelsea, Manchester United, Liverpool, Manchester City, Nathan Joy, the Dodden Hospice, a little Dodden Hospice got the poached in away. ကိုတချိန်ကအသင်းလောက်ကြီးမခိုင်ပါဘီမဲ့အခုအချိန်မှာဒီတော်တန်ဟော့စပါ့စ်ကိုကျွန်တော်တို့ကအပြုသဘောဆောင်တဲ့အချက်လေးနဲ့ကျွန်တော်တို့မြင်ရတယ်အန်တီပိုစတီဂိုဂလူးရဲ့တကယ်ဘရိတ်ဖြစ်တဲ့စတိုင်အော့ဖ်ပလေးကိုပရိသတ်တွေကသဘောကျကြတယ်ဒါပေမဲ့စပါ့စ်မှာကအားနည်းချက်တွေရှိတော့မယ်အဲ့ဒါပါလဲဆိုတော့အမြင့်ဘောတွေပြီးတော့ဒီစပ်ပစ်တွေကိုကာကွယ်တဲ့အပိုင်းမှာသူတို့အဲ့ဒီအပို
ဆိုတော့ပထမဆုံးအနေနဲ့ Tottenham Hotspur စိန်ခေါ်မှုတွေကအများကြီးပဲ Premier League ပြိုင်ပွဲဟာတစ်နှစ်တစ်နှစ်ပိုပိုပြီးတော့ဒီချက်တဲလာတယ်ဆိုတော့ကျွန်တော်တို့မြင်ရတယ်နှစ်တိုင်းလည်းအဲ့ဒီစကားပြောရတယ်မနေ့ကရာသီအစရောကလည်းဒီနှစ်ပြိုင်ပွဲကပိုချက်တဲတယ်ဟိုးအရှိမလဲအဲ့လိုပြောတယ်ဒီနှစ်လည်းအဲ့တိုင်းပြောရပြန်ပြီမနေ့ကထပ်ပိုချက်တဲလာမှုပဲရှိတယ်ဘာကြောင့်လဲဆိုတော့ဒီ Aston Villa ရဲ့ထိုးထွက်လာမှု Newcastle United ရဲ့စိန်ခေါ်နိုင်စွမ်းဒီနှစ်တင်းက Newcastle က၈နှစ်မှ UCL ဝင်ခွင့်လေးနေရာတွေမှာတသိန်းနဲ့ဝင်ယူသွားတယ်မနှစ်ကကြတော့ Aston Villa ကဝင်ယူသွားတယ်ဆိုတော့ basics ဟာ Premier League ရဲ့ဒီအနည်းဆုံးတော့ top 4ဒီ basics ထဲကနေ top 4ဝင်လဲပြောလို့မရတော့ဘူး basics ထဲကနေ3သင်းလောက်ပဲဝင်တာအဲ့3သင်းထဲမှာ Manchester City ကရှိနေသေးတယ်နော် Arsenal Liverpool ဟာလည်း City လောက်နှီးပါးခိုင်ပါတဲ့အနေအထားမျိုးတွေဖြစ်နေတယ်ဆိုတော့ basics မှာကအသင်းတိုင်းကအရန်စိန်ခေါ်မှုပြင်ထန်တယ်သူတို့အချင်းချင်းနဲ့မကတော့Aston Villa နဲ့ Newcastle ကထက်ဆင်းကိုစဉ်းစားသင့်တဲ့အသင်းတွေဖြစ်လာတယ်။ဆိုတော့အသင်း၈သင်း၄နေရာ၄နေရာမှာ2နေရာသုံးဖို့3နေရာကအခိုင်အမာဖြစ်ပြီးသား။ဆိုတော့ဒီနေထားဟာတကယ်တော်တော်ကြီးမားတဲ့ဒီစိန်ခေါ်မှုပဲ။ဆိုတော့ Tottenham Hotspur နဲ့ပတ်သက်ရင်လည်းကျွန်တော်တို့ကဘာလဲဆိုတော့စိန်ခေါ်မှုတွေရှိတယ်။အထူးသဖြင့်ဆိုရင်လက်ရှိမေးခွန်းတွေရှိတယ်။ဘာလဲဆိုတော့ Identity Crisis လို့ခေါ်တယ်။ Tottenham Hotspur အသင်းဟာတကယ် Trophy Drop ဖြစ်တဲ့ကာလာကြီးကအရန်ရှည်သွားပြီကျွန်တော်တို့ဘာအောင်မြင်မှုမှမရတဲ့တိတိလေးတောင်မရတဲ့ဘာစူပလာတိတိလေးတောင်မရတဲ့ရပ်ပေါင်း 6,000 ကျော်သွားပြီဆိုတော့ဒီဟာကဒီ Tottenham Hotspur အတွက်ဒီလိုအနေအထားမျိုးမှာသူတို့ဘယ်လိုဆက်ပြီးတော့ dealing လုပ်မလဲသူတို့ attractive football ကိုတွားမှာလားအဲ့ attractive football အတွက်ဦးစားပေးရင်းနဲ့ဒီအောင်မြင်မှုတွေကိုဟိုဘလောက်ကောင်းလဲတခါတည်းယူသွားနိုင်မလားသို့မဟုတ်အဲ့ဘက်ကိုဦးစားပေးတာလွန်ကဲနေပြီးတော့တကယ်အောင်မြင်မှုတွေကိုရမယ့်အပိုင်းတွေမှာအားနည်းနေသလားသူတို့တချို့သောဒီပိုတီနိုလက်ထက်မှာတချို့သောဖလားတွေနဲ့နှီးစက်ခဲ့တယ်နောက်ဆုံး UCL ဆိုတော့သူတို့ final ထိရောက်ခဲ့ပို့တယ်ဒါပေမဲ့တေချာတယ်အဲ့နှစ်ကသူတို့ဘုံဆွဲဦးဒါ Liverpool champion ဖြစ်သွားတယ်ဘုံဆွဲခဲ့ရင်လည်း Spurs ရဲ့လက်ရှိအဲ့ infrastructure နဲ့ပြီးတော့နည်းနည်း boring ဖြစ်နေပြီပေါ့နော် Daniel level ကောင်းတာတော့ကောင်းတယ်15နှစ်တောင်ကြာသွားပြီအဲ့သူရဲ့ဒီပုံစံအနေနဲ့ဒီ Spurs အတင်းဟာ Super League တလုံးအတွက်အာမခံချက်ရှိရလားကျွန်တော်အဲ့ဒါကတကယ်မေးခွန်းထုတ်စရာပဲနောက်တစ်ချက်ကကြတော့ဒီသူတို့ Top 4 finish ဆိုရင်အောင်မြင်တယ်လို့ပြောတယ်ရှင်းရှင်းပြောရင် Premier League မှာအတင်းကြီးဒါ၈သင်းရှိတယ်ပေါ့ဗျာကျန်တဲ့ဒါ West Ham လို့ပြောတော့လေအတင်းကောင်းပါသေးတယ် Bournemouth တို့လည်းနောက်ထားပါတော့ကျွန်တော်တို့၈သင်းရှိတယ်ထားအဲ့ဒီ၈သင်းမှာအဆင့်5နေရာဆိုရင် Fair enough လို့ပြောလို့ရတယ် Manchester City ကိုဖယ်လိုက်ပါကျန်တဲ့အသင်းတွေထဲမှာအဆင့်5နေရာပေါ့ဆိုတော့ဒီ Arsenal Liverpool ကတော့ဒီအပေါ်၄သင်းထဲကိုရောက်သွားဖို့အတွက် chance အရင်များတဲ့အသင်းတွေပေါ့ဆိုတော့ဘာလဲဆိုတော့အဆင့်5က fail ဆိုရင် Tottenham Hotspur အသင်းမနှစ်ကရက်တီခဲ့တဲ့အဆင့်ကကြတော့ fail ဖြစ်ခဲ့တယ်ပေါ့ဒါပေမဲ့အဲ့ရှေ့ကနောက်နောက်22 23လောက်ကဆိုအဆင့်10ပေါ့ fail မဖြစ်ဘူးပေါ့ဆိုတော့ Spurs ရဲ့ဒီနောက်ဆုံး5ရက်ရက်တီမှုကြည့်ရင် 2019-20 မှာသူတို့600ရယ်မဆိုးဘူးလို့ပြောလို့ရတယ်2020-21သူတို့ခုနှစ်ဖြစ်သွားတယ်အဲ့ဒါကြတော့ဆိုးသွားပြီ17-22မှာသူတို့အဆင့်4နေရာထိတက်လာတယ်နောက်ဆုံး5နှစ်အတွင်းမှာသူတို့ UCL ဝင်ခွင့်ရတာအဲ့ဒီရပြီအ4နေရာထိတက်ပြီးတော့2022-23ကျတော့အဆင့်8နေရာထိပြန်ကျသွားတယ်ဒီမှာမနှစ်ကတော့ဒီအန်နဲ့ကထိဆုံး4နေရာအတွင်းဝင်နိုင်ခြေရှိပါလျက်နဲ့ဝင်တဲ့အနေအထားတွေရှိပါလျက်နဲ့နောက်ဆုံးမှာသူတို့အဆင့်5နေပဲအဆုံးသတ်ခဲ့တယ်ဆိုတော့ဒီရဒီမှာတော့သူတို့ရဲ့ new objective ကပါလေစူပလာတလုံးလားသို့မဟုတ်ထိဆုံး၄သင်းအတွင်းဝင်ခွင့်လားဆိုတော့ Tottenham Hotspur နဲ့ပတ်သက်လို့လာမယ့်ရာသီအတွက်သူတို့တကယ်ဒီ Europe ပြိုင်ပွဲမရှိဘူး Europe ပြိုင်ပွဲကလည်းရှင်းရှင်းပြောရင်
Champions League ပြိုင်ပွဲနဲ့ absent ဖြစ်နေတာက2022-23 ရာသီဆက်အခုဒီရာသီနဲ့ဆို300ရာသီဖြစ်သွားမှာဆိုတော့သူတို့ရဲ့အဓိက main target က top 4ပြန်ဝင်ခွင့်လားသို့မဟုတ် super tron လုံးလားအဲ့ super tron လုံးဘက်ကိုသို့မဟုတ်နှစ်ခုစလုံးလားပေါ့နှစ်ခုစလုံးရမှာတော့နှစ်ခုစလုံးလွဲချော်သွားမလားဒါတွေက Tottenham Hotspur ဆက်ပတ်ပြီးကျွန်တော်တို့စောင့်ကြည့်ရမှာဆိုတော့အသင်းမှာကတကယ် promising ဖြစ်တဲ့ additions တချို့ကိုကျွန်တော်တို့တွေ့ရတယ်ဒီသူတို့ Dominic Solanke ကိုသူအားနေနေတဲ့ဒီတိုက်စစ်ပိုင်းအတွက်တိုက်စစ်များဦးနေအတွက်သူတို့ခေါ်လိုက်တယ်ဒါကဒီ twin goal တွေအတွက်တော့လည်းကောင် squad depth အတွက်တော့လည်းကောင်တကယ် significant ဖြစ်တဲ့ boost လို့ပြောလို့ရတယ်ပြီးခဲ့တဲ့ရာသီက90ကျော် twin ရဲ့တိုက်စစ်မှုတူဆိုတော့ Spurs ရဲ့ attacking options တွေကိုပိုပြီးအားကောင်းလာနိုင်တယ်ပြီးတော့နောက်ထပ် young talents တွေဖြစ်တဲ့ Archie Gray လို့ကစားသမားမျိုး Lucas Backward လို့ကစားသမားမျိုးဒီကစားသမားတွေက squad ကိုပိုပြီးတော့ excitement ဖြစ်စေတယ်အဲ့လိုပဲတခြားသောဒီဘလော့ကောင်းလေနေရာတွေမှာလည်းသူတို့မှာထိတ်တန်းကစားသမားတချို့ရှိတယ်အထူးသဖြင့်ဆိုရင်သူတို့စင်မှာ high class winger ရှိတယ် high class left or the full back တွေရှိတယ် center back တွေရှိတယ်အားနေတဲ့ဇုံကကွင်းလေဟာနည်းနည်းလေးအားနေတယ် creativity အားနေတယ်ဒါပေမဲ့ James Maddison သာကြက်ခံမှုပြည့်နေမှာဆိုရင်ပုံစံကောင်းပြနိုင်မှာဆိုရင်အဲ့ဒီအပိုင်းကလည်းအားကောင်းတယ်လို့ပြောလို့ရတယ်ပိုက်စစ်မှာက Richarlison မနှစ်ကတည်းကအားမကိုရဘူးအခု Solanke ကိုရတယ်သူတို့နှစ်ဦးစလုံးအားမကိုရဘူးဆိုတော့အဲ့ဒါပြဿနာရှိတယ်နောက်တစ်ချက် Sohoming ကျွန်တော် Brandon Johnson နဲ့ Kolosowski တို့ကတူတယ်သူတို့တာဝန်ကြီးတဲ့ကစားသမားတွေပဲဆိုတော့ဒါကဒီ Spurs ရဲ့ squad depth ပေါ့နော်နောက်တစ်ချက်ကိုကျွန်တော်ပြောမယ်ဆိုရင်ဒီအသင်းရဲ့နည်းပြရဲ့လွှမ်းမိုးမှုရဲ့သူ့ရဲ့ဒီ tactical ဘိုင်းဆိုင်ရာ influence ချက်ချင်းရဲ့ကျွန်တော်ကတော့ဒီ positive tactical approach ကိုမြင်တယ် positive Koglu ကဟိုနည်းနည်းလေးနိဗ္ဗာန်ရဲ့ပတ်တန်းခေါင်းမာတဲ့စိတ်ရှိတယ်ဆိုပေမဲ့အဲ့ခေါင်းမာတဲ့စိတ်ကပဲသူ့အသင်းကိုတခါတလေကြာရင်ရလက်ဆိုးသွားစေတယ်ဆိုပေမဲ့ overall ထုံပြောမယ်ဆိုရင်ကောင်းတယ်သူရဲ့ style of player ဆွဲဆောင်မှုရှိတယ်ပရိသတ်တွေကိုလည်းဒီဆွဲဆောင်နိုင်တယ်အဲပြီးတော့ဒီ Spurs မှာကရှေ့မှာက negative tactics လို့ပြောလို့ရတယ် Jose Mourinho တို့ Conte တို့ဒါတောင်းယူခဲ့ကြတယ်ဒီနိဗ္ဗာန်တွေထက်ဆိုင်ရင်ဒီ attacking play နဲ့ attacking approach ကိုကျွန်တော်တို့ပိုပြီးမြင်ရတယ်အဲပရိသတ်တွေကျေနပ်ကြတာကိုကျွန်တော်မြင်ရတယ်။ဒါပေမဲ့ဆူပလာအတွက်ကျတော့ဂျိုဆေးကဒါအသင်းကလမ်းခွဲသွားလို့ဆူပလာအမားခံချက်ရှိတယ်။အန်တိုနီကွန်တီလက်တီလိုပဲဆူပလာအမားခံချက်ရှိတယ်လို့ပြောလို့ရတဲ့နည်းပြမျိုးတွေ။အဲအန်တီပိုစီကိုဂလူးအနေနဲ့ကတော့အဲ့နေရာမှာဟိုသူ့ရဲ့ positive tactical approach တင်နေတဖက်မှာကျတော့ဆူပလာအတွက်ကျတော့ဒီ Tottenham Hotspur လို့အသင်းမျိုးကိုဆူပလာတလုံးလုံးရအောင်လုပ်ပေးနိုင်မှာမလားဆိုတာကအေး challenge မေးခွန်းထုတ်ဆရာရှိတယ်။နောက်မှာဖြစ်နေပြောရမှာကသူ့ quinn tactics တွေကတော်တော်လေးချီးကျူးရမှာဖြစ်သည့်တိုင်အောင်ဆွဲဆောင်မှုရှိသည့်တိုင်အောင် Spurs ရဲ့တကယ် major concern တကယ် major weakness ကပါလဲဆိုတော့ defending sub piece တွေပဲ defending sub piece မှာသူ flaws တွေအများများလုံးနေတကယ်အရေးရဲ့အကြောင်းရယ်ဆိုရင်ပေးလိုက်ရမြီကိုပေးလိုက်ရမြီကိုဆိုတော့ကျွန်တော်တွေ့ရတယ်ဆိုတော့အဲ့ဒီအပိုင်းမှာသူတို့တကယ်အားကောင်းမှုလို့ပြီ attacking sub piece ကတော့ကိုးမရတော့ defending sub piece ကနေကိုယ်တွေပြေးနေရတဲ့အနေထားအဲ့ဒါက Spurs အတွက်မကောင်းဘူးဆိုတော့ဒီ offfield အနေနဲ့ဆို Tottenham Hotspur က final share ဘိုင်းမှာတကယ် healthy အနေထားမှာရှိတယ် healthy financial position မှာရှိတယ်အတင်းကဟိုတခြား club တွေဟိုငွေကြေးဆိုင်ဒုက္ခရောက်နေတဲ့အချိန်မှာ Daniel Levy ကသူ့အတင်းကိုအေးစစ်စစ်ကောင်းကောင်းမုံလေးသွားနိုင်တယ်ပြီးတော့ဒီဝင်ငွေတွေကမတိမတားလေးတိုးလာတယ် sponsorship ဝင်ငွေတွေ merchandising ဝင်ငွေတွေ match income တွေ match day income တွေ match day income ကလည်းဟို seasonthis season ticket price ကိုလည်းသူချရကနေလို့တိုးလိုက်တယ်ဆိုတော့အကွင်းကလည်းအကြီးပဲပြိဿကလည်းပြည့်တယ်ဆိုတော့ကကြတော့ဒီဝင်ငွေရအားကောင်းတယ်ငွေကြေးလည်ပတ်မှုအားကောင်းတယ်ကျွန်တော်တို့ဒီအသင်းရဲ့စီမံခန့်ခွဲပုံလည်းအားကောင်းတယ်အရန်ငွေသုံးလွန်ကဲလို့ဒုက္ခရောက်နေတာမျိုးလည်းမရှိဘူးသူတို့လုံးဝဆိုဖြည်းဖြည်းမှန်မှန်လုံသွားနိုင်ကြီးရှိတယ်ဆိုတော့အသင်းကတဖြည်းဖြည်းနဲ့တော့ push ဒီ end portugal လို့လက်ထပ်မှာတော့ပုံစံလည်းပေါ်လာတယ်ဆော့ဆာမှုလည်းရှိလာတယ်အောင်မြင်မှုတွေအတွက်နောက်ထပ်ပို့ပြီးတော့အားကောင်းတဲ့ကစားသမားတွေကိုဖြည့်နိုင်ရတော့အဲပို့ပြီးတော့မျောလင်းချက်ရှိလာမှာပေါ့လောလောဆယ်အနေထားမှာတော့ကျွန်တော်တို့အဲဘယ်လိုပြောမလဲသူတို့အတင်းမှာ A list အနေနဲ့ဆိုရင်ကျွန်တော်တို့ James Maddison ပြောလို့ရမယ်ပြီးတော့ဒီ Son Heung-min ပြောလို့ရမယ်ကျန်တဲ့ကစားသမားတွေကကြတော့ဟို World Class လို့ပြောဖို့ခက်တယ်ဒါပေမဲ့နိုင်ငံတကာအဆင့်ရှိတဲ့အားကောင်းတဲ့ကစားသမားတွေပြီးတော့ငယ်ကြတယ်ပြီးတော့ဒီ physical ဘိုင်းဆိုင်ရာအရင် strong ဖြစ်ကြတာ Fabian Matter ဆောက်ဆိုငယ်ငယ်လေးရှိသေးတယ် Michael van der Van ဆိုလည်းငယ်လေးအရင်အားကိုရမယ် Pedro Porro Urogi လို့ခြားတဲ့လေအများကြီးရဲ့ Tottenham Hotspur ကသူတို့မှာအလားအလာကြီးရှိတယ်ဒါပေမဲ့ခက်တာပါလို့ဆို individual
သူတို့ rank ကိုကြည့်မှာဆိုရင်တခြားအသင်းတွေလောက်နဲ့ရှင်းလိုက်ရင် A list ကြီးတော့နည်းတယ်ဆိုတော့ Sonno Madison တို့ကိုအဓိကထားမယ်တော့ဖြစ်တယ်ဆိုတော့ဒီအသင်းကဟန်ချက်တော့ညီတယ်အဲ့ဒီဟန်ချက်ကိုဒီအောင်မြင်မှုစီကိုသွားမယ်ယုံကြည်မှုတွေထပ်ပြီးတော့ဖြည့်ပေးနိုင်မှာဆိုရင်အန့်ချက်ဒီ tactics ပိုင်းဆိုင်ရာအားကောင်းတယ်အဲ့လို set piece ပိုင်းဆိုင်ရာအားနည်းမှုတွေကိုပြင်နိုင်မှာဆိုရင်Tottenham Hotspur ကလည်းအစိတ်ရှိတဲ့အသင်းတစ်သင်းဒါပေမဲ့ top 4ဝင်ဖို့တော့ကျွန်တော်အမြင်တော့ခက်တယ်အဆင့်5 6ဟိုဒီလိုနေရာတွေပဲရာသီကုန်မှာအဆုံးသက်သွားဖို့များတယ်ပေါ့နော်နောက်ဆုံး900ဒီ average ကိုကြည့်လေ6.45ဆိုတော့ကျွန်တော်တို့အဲ30 20အဆင့်30တရာဒီ average ကသူတို့အဆင့်5ပဲပြောလို့ရမယ်900ဒီပေါ့အဆင့်30ဆိုတော့ဒီရာဒီလည်းဒါသူတို့5လောက်ကိုပဲသွားမယ်သူတို့ယူဆတယ်ပေါ့နော်ဆိုတော့ဒါတော့ Tottenham Hotspur ရဲ့2024-25ရာဒီအလားလာနဲ့ပတ်သက်ပြီးတော့တော့တက်ခဲ့တာဖြစ်ပါတယ်ကြည့်ရှုအဖေခဲ့ကြရဒီ match day ပြည့်တဲ့ဒိုးချင်းစီကိုကျေးဇူးတင်ကြောင်းပြောကြားရင်းနဲ့အဆုံးသတ်လိုက်ပါတယ်ခင်ဗျာ